အောက်တိုဘာလ20ရက်နေ့မနက်4နာရီခန့်ကမကွေးတိုင်းစင်ပြူကျွန်းမြို့မြောက်ဘက်မှာရှိတဲ့ဆလင်းချောင်းရေကြီးရေလျှံခဲ့တာကြောင့်နှွယ်တမဲ6ခုတရာကျခဲ့ပါတယ်။ဒါဟိုဘက်က6တို့ပါလို့ကားတွေလာလို့မရဘူးနော်။မရတော့မရတော့အကုန်ပြတ်သွားပြီ။အဲဟိုမှာ10ရက်အတွက်မရတော့။ပြန်အောင်ပါ။10ရက်အတွက်မရနိုင်ဘူး။စင်ပြူကျွန်းမြို့ပေါ်ရက်ွက်တွေဖြစ်တဲ့ပိုးရှိပိုးအနောက်ပြန်လှည့်ရပရိခရားရသုံးမင်းမြောက်သုံးမင်းတောင်စတဲ့ရက်ွက်တွေအလုံးရေလွှမ်းခဲ့ပါတယ်။ဒါဘာရက်ွက်ခေါ်တော့သစ္စာမြိုင်ခွတ်တိခွတ်တိဒါကူရူကူရာကူအကိုဆုတ်ထုတ်တာလဲ။ကူရူကူရာတို့ပါကူရူကူရာမတို့လို့ဒီမှာပါ။ဟုတ်ကဲ့။အနာပိုင်းနဲ့ဘာလားလုပ်ပေးလိုက်ဗျာ။ကောင်းတယ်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 ကောရေကြီးရတဲ့အကြောင်းကစနင်းဆယ်ကိုအော်တိုဘာလ19ရက်နေ့ညကဖောက်ချခဲ့တာကြောင့်ဖြစ်တယ်လို့ဒေတာခန်တွေကဆိုပါတယ်ဒီမှာနေရဦးလားဟုတ်ရက်ွက်တန်ရှင်းလုပ်ပေးတာရေတဲ့နုံလေးတင်းနေလို့ပြန်ပါရေရုပ်တော့မဟုတ်ဟောဟောမောကညာမရှိဘူးလားဟုတ်ပါဘူးဟိုမောကဟိုမောကဘယ်နဲ့လူနဲ့နေဖို့လဲလွယ်တမဲတရားကျိုးသွားတဲ့အပြင်စင်ပြူကျွန်းဆလင်းလမ်းမပေါ်မှာရှိတဲ့တက်တန်းရှိကိုကိုပင်ကြီးလမ်းမပေါ်ပြိုလဲခဲ့တာကြောင့်စင်ပြူကျွန်းဆလင်းပွင့်ဖြူစကူမကွေးကိုသွားတဲ့ကားလမ်းပိတ်ဆို့သွားပါတယ်။နေ့လောက်ကြာမှထင်လဲပြတာ။ဒါသူတို့လုတ်ပြရပုံမူဒီမှာကျွန်တော်ပြည်သူနေနဲ့ဒါဘလို့မှမတတ်နိုင်ဘူးလေ။ကျွန်တော်ခိုင်းများခိုင်းနှားလောက်ပဲကျွန်တော်ရှင်းနိုင်ပါဘူး။ဟုတ်ကဲ့။ကားဘယ်တော့ပိန်သွားတယ်လဲ။ပိန်ဆိုခေါင်းများဟုတ်တာကျုံပြီးတော့နံခွဲတော့ဒီကျွန်တော်မထောင်းပြီး။ဒီလေအောင်ခွဲသွားတယ်။ကမောင်းနေလားရက်ထား။ကရက်ထားတာ။ဟုတ်။ကရက်ထားတာ။ဟာသွားပြီးသွားတော့ဘယ်နဲ့မသိဘူးဆိုဒီဘက်လက်ကြီးကမှဒင်းလေးရတယ်။ဒီအောင်မှာသုံးအောင်မှာဖြတ်သွား။ဖြတ်ုံလေးစီးတယ်လေ။ဟုတ်ကဲ့။ကျွန်တော်စီးတယ်။အဲ။ကျွန်တော်စီးမင်းမရဲ့ဒီလိုချာ။ဟာလေပါလေ။ရင်းနှီးမြှုပ်ခံခဲ့ရတဲ့ဒုက္ခသည်ပြည်သူတွေကိုအာဏာပိုင်တွေဘက်ကမြင့်တိအကူအညီမှမပေးတဲ့အတွက်မြို့သူမြို့သားတွေနဲ့စေတနာရှင်တွေပူးပေါင်းပြီးစားဝတ်နေရည်တွေကိုမိမိတို့အစီအစဉ်နဲ့သာဖြည့်ရှင်းနေကြရတယ်လို့သိရှိရပါတယ်ရှင်။ဒီလေဒါရက်ွက်ကလှူတဲ့ဟာလေလား။ဟုတ်ကဲ့လာလူပါဗျာ။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ပြည်သူအချင်းချင်းပဲပြည်သူချင်းချင်းပဲလာရောက်ပြီးတော့ကူညီတယ်။ပိုလီမြင်းတရားနေပြီးတော့လာရောက်ပြီးတော့ကျွန်တော်တို့ကူညီတယ်။အမေတို့ကိုလာပြီးတယ်။ဒါတွေကကျွန်တော်ရက်ွက်တွေကရှိတဲ့အဆင်ပါပဲ။ဟာလမ်းမလမ်းလာအမေတို့ကကူညီတယ်။ရက်ွက်တွေလက်မီရက်ွက်တွေကနေကူညီပြီးတော့ကျွန်တော်ကဒါမျိုးလုပ်ပြီးတော့ပူဇော်ပေးရမှာ။ကျွန်တော်တို့ရက်ွက်ပြည်သူတွေကိုလိုက်လံပြီးတော့ဝင်ခပေးတယ်။ဟုတ်ကဲ့ဟုတ်ကဲ့။အစိုးရကတော့ကျွန်တော်တို့ခုခုကိုကျွန်တော်လာရောက်လုပ်ရမှာမရှိဘူး။ဟုတ်ကဲ့ပါ